စစ်ဆောင်နေရအများကြံသေးတယ်တအားခက်ငယ်တဲ့ကလေးတွေကျောင်းမနေရကလေးတွေတအားပစ္စည်းလိုအပ်တဲ့ကလေးတွေပေါ့နော်အမျိုးလိုအပ်တာရှိသေးတယ်အဲကြောင့်မလို့ဒီဆက်ပြီးတော့SKW ကလည်းဆက်ပြီးမှလည်းရှိသေးတယ်ပေါ့နော်အခုကအခုသွားပြတာပစ္စည်းအလုံးပေါင်းမှပေါင်းလို့ရှိရင်16နှစ်အောက်ကလေးဆိုပစ္စည်း5000လောက်ရှိပါတော့အဲဒီလိုအတွက် package လေးနဲ့လုပ်ပေးတယ်လေဒါပေမဲ့ပြန်ကြည့်မယ်ဆိုတော့ဒီဒီ group 5 group မှာလူရ5000မှရှိသေးတယ်ပေးတာကြံ့ညာဒီဒီ passport ခရိုင်တစ်ခုလုံးမှာသူဒီ group ဆိုရောဟိုစ20ကျော်လောက်ရှိတယ်လေဒါသွားထပ်ပြီးတော့ဝေပေးမှရှိသေးတယ်ကလေးတွေကလည်းတကူတကူဆိုလို့ရှိရင်လူအများကြီးရှိတယ်ပေါ့နော်အဲဒါကြောင့်သူရဲ့လိုအပ်ချက်ကတော့အမျိုးမျိုးပေါ့နော်ဒါကြောင့်လည်းဒီတက်နိုင်တဲ့လောက်တစ်ဖက်တစ်လမ်းကကူညီနိုင်တဲ့လောက်တော့ပေးတာပေါ့ဒါပေမဲ့တကယ်လို့တကယ်ပဲပြန်ကြည့်မယ်အခုအချိန်လေးလက်ရှိအချိန်လေးကြည့်မယ်ဆိုလို့ရှိရင်ဒါကလေးတွေအခုကျွားတော့မင်းထားတာကလေးတွေကိုပြီးတယ်ဒါပေမဲ့တို့တမိတားစုလုံးကြည့်နေဆိုလို့ရှိရင်အခုလိုအပ်ချက်ကအစားနာရိတ်ခါဆန်စပါအရေးကြီးဆုံးပဲဒါပြလို့ဆိုတော့အခုအချိန်ကရာသီဥတုကလည်းဖောက်ပြန်နေမယ်ဒီငွေမှုပြီးတော့အခုဒီဒီစကားစတွေတက်လာတဲ့အတွက်ကြောင့်လည်းတို့ပြီးနေရတယ်အခုချိန်ထိပဲကိုရက်ကိုရွာမတင်အောင်ဒီချိန်ထိရှိနေဆိုတော့နေအခုတို့ပစ္စည်းထပ်လို့အမစားနာရိတ်ခါတွေလိုအပ်မယ်ဆန်စပါတွေလိုအပ်မယ်ပြီးတော့အရေးကြီးဆုံးကစီဝါအခုဒီအခုဒီဆောင်းထဲရောက်ဒီဆောင်းထဲရောက်တာဆိုတော့လေငက်ဖြားလည်းတက်တာရှိတဲ့ဘောတော့စီးဝါတွေအများကြီးလူအပ်တယ်ဗောနော်သူတို့အတွက်ဟုတ်ကဲ့ငက်ဖြားဖြစ်တဲ့လူများတယ်ဘာလို့ဆိုတော့ဆောင်းထဲကျောင်းဝင်လာလေဆိုတော့လူရအများသောအဖြစ်နေမကောင်းတာဖြစ်တာများတယ်လေနော်အဖြစ်စီးရဒီသူတို့တခုတခုထဲမှာဆိုရင်ဟိုစကြောင်းနေရှိလို့ရှိရင်တော့ကြောင်းမှာကလေးတွေကစားဖို့ဘယ်လိုပြောမလဲမန်ချဲနဲ့ပတ်သက်တဲ့ဟိုသူတို့စိတ်တော့ကနေမရအောင်လို့ဆိုတော့လေသူတို့ကိုဟိုကစားစရာတွေတွားပေးတယ်အဲ့ဒါကြောင်းမှာထားပြီးတော့ကလေးတွေတွားပြီးဆော့ပဲကလေးပဲဖြစ်ဖြစ်ကြောင်းနေရတဲ့ကလေးပဲဖြစ်ဖြစ်ကြောင်းမနေရတဲ့ကလေးပဲဖြစ်ဖြစ်အဲ့မှာတွားကစားဆော့ပြီးတော့သူတို့ရဲ့အတွေးခေါ်တွေဟိုကြောက်စိတ်တွေဘာတွေမရှိတော့အောင်ဆိုလို့မရှိတော့သူတို့ကစားရဖို့အတွက်ဟိုပစ္စည်းတွေဘာတွေတွားပေးထားပါတော့ကစားစရာပစ္စည်းအမျိုးမျိုးပဲပေးထားတယ်ပြီးတော့ဒီနောက်ထပ်ကဒီကျောင်းမအပြင်တခြားပစ္စည်းတအိမ်တအိမ်ကိုဒီ16နှစ်အောက်ကလေးတွေတယောက်တယောက်ရင်းစီကိုဒီကျောဘ8ထဲနေတလုံးနဲ့လုပ်ပေးထားတယ်ပေါ့နော်ကျောဘ8ထဲမှာတော့ဟိုတာလဘတွေပါမယ်တွားတိုက်တန်တွားတိုက်စေအင်ဂျီဖနာတို့သူတို့ရဲ့တကူရဲ့တက်ရှင်ရဲ့အတွက်ပစ္စည်းတွေပါမျိုးဖြစ်ပေးထားတယ်ပေါ့နော်